up on your mama. Mingla ba. Chano ye Bayou Dukkha Veda podcast ye episode 2 ma chu su lai ba de. Pi ka de episode 1 a bi ma chano ye voice file chano ye di mailbox bo no di anchor ye voice mailbox the o sa ri a myai yauk la ba de.นะจนเอา Facebook Messenger หรือ Twitter หรือไอ้มาตลอดๆเมี้ยๆล่ะโหบาท็อปิกกูเสร็จပြီးတော့ကျွန်တော်ပြောစီခြင်းလဲဆိုတော့ထူးဆန်းစွာပဲ5ရောက်မှာ4ရောက်လောက်ကကျွန်တော် religion အကြောင်းပြောစီခြင်းပါတယ်အမှန်တော့ကျွန်တော်ဘာသာကျွန်တော်ဆိုအစတည်းကအစကကျွန်တော်ဘာပြောမလို့လဲဆိုတော့ခင်ဝမ်ကိုခင်ဝမ်ရဲ့တခြင်းတပုတ်ရယ်နောက်ဒီဟိုအလာမှာလမ်းမှာကျွန်တော်တအုပ်သေးတော့ယူလာတဲ့စာအုပ်ထဲကစာကြောင်လေးတစ်ချောင်းရဲ့ကိုကျွန်တော်ပြောပြမလို့ဒါပေမဲ့အခုလူတွေစိတ်ဝင်စားတာတခြားတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်ပြောချင်တဲ့ topic ကိုနောက်ကိုရွှေ့လိုက်ပါတယ်ကဲအခု religion အကြောင်းပြောမယ်ပေါ့နော် religion အကြောင်းပြောမယ်ဆိုရင်ကျွန်တော်ရှေ့မှာဟို interview တော်တော်များများမှာတော့လဲကျွန်တော်အဲအကြောင်းမေးဘူးလေဘာကိုကွယ်လဲဘာညာပေါ့နော်မေးပေမဲ့ကျွန်တော်ကကျွန်တော်မေးနေအင်တာဗျူဟာအများအားသူ့မျက်လုံးထဲမှာကျွန်တော်ဖြေနေတဲ့အဖြေကိုသူစိတ်မဝင်စားပဲနဲ့နောက်မေးခွန်းတစ်ခုကိုပဲသူ့ခေါင်းထဲမှာရောက်နေဆိုတော့ကျွန်တော်မြင်နေရတယ်ဆိုတော့အဲ့လိုမျိုးဆိုကျွန်တော်အတိတ်မပြောချင်တာဘူးမပြောချင်တော့ပဲနဲ့သူတို့ရေးလို့ရရုံလောက်လူဝတ္တနာရှန်ကပဲကျွန်တော်ပြောပြမိတယ်ပေါ့နော်နောက်ပြီးတော့ religion အကြောင်းပြောရင် it's a sensitive topic မှာလာအဲ့တော့အကုန်လုံးဟိုအဆင်ပြေမဲ့အဖြေမျိုးကိုပဲကျွန်တော်ပြောပြတာများတယ်ပေါ့အခု religion အကြောင်းပြောမယ်ဆိုတော့လေကျွန်တော်အရင်ဆုံးတောင်းဆိုချင်တာတခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ခင်ဗျာအရင်တော့တသက်လုံးတည်ထားတဲ့ဒီ religion နဲ့ပတ်သက်တဲ့ခင်ဗျားရဲ့ favorite ဆရာပြောတာနောက်ဒီဆရာတော်တပါးပါဟောတာဒါမှဘာသာရေးခေါင်းဆောင်တယောက်ကပြောတာဒါမှခင်ဗျားဘာသာခင်ဗျားရှာဖွေတွေးရှိတာအဲ့လိုမျိုး layers တွေလူတိုင်းမှာရှိပါတယ်အဲ့ layers လေးတွေကိုပထမဆုံးကျွန်တော်ကချွတ်လိုက်စေချင်ပါတယ်အရင်ခွာချထားလိုက်ပါခွာပြီးတော့ခောက်ထားလိုက်အဝတ်တစ်ခုလို့ပေါ့နော်ကိုဝတ်ထားတဲ့ဟာကိုခဏချွတ်လိုက်ခောက်ထားလိုက်ပြီးရင်အနားမှာဘီရိုရှိရင်ဘီရိုထဲမှာသွားပြီးခဏထည့်ထားလိုက်အန်ဆွဲရှိရင်အန်ဆွဲထဲမှာဖွင့်ပြီးတော့ဒီ drawer ထဲမှာခဏတင်ထားလိုက်ဘာမှမရှိဘူးဆိုလဲကိုထိုင်နေတဲ့အောက်မှာဖင်ကူးခဏထိုင်လိုက်ဘာလို့လဲဆိုတော့အဲ့ကိုတိထားတဲ့အခန်းတွေဒီ layers တွေကိုမခွာဘဲနဲ့ကိုကျွန်တော်တို့ကဆက်ဆွေးနွေးကြမယ်ဆိုရင်ကျွန်တော်ဆွေးနွေးတဲ့အကြောင်းအရာတချို့ကပြောနေရင်တန်းလန့်နဲ့ခင်ဗျာစက္ကနဲစိတ်တူလာမယ်စလုံးနေရင်ပတ်ထရန်နေခုံပေါက်ပြီးထွက်လာမယ်ကျွန်တော်ပြန်ပြောချင်တာတွေနောက်အကုသိုလ်တွေနောက်ငါစဉ်းစားရတဲ့မတူအကောင်လားဆိုတဲ့ဒေါသတွေအဲ့ဒါတွေကျွန်တော်ကမဖြစ်စေချင်ဘူးเนาะမဖြစ်စေချင်တော့ကျွန်တော်အားလုံးကိုအေးအေးဆေးဆေးကျွန်တော်တို့လူအခွန်နွေလို့တွေ့ကြမယ်နှစ်ယောက်ဆုံးကြမယ်စကားပြောကြမယ်ဗျအဲ့လို conversation မျိုးကိုကျွန်တော်တိဆောက်ဖို့လိုလားပါတယ်ဒီ topic အတွက်ပေါ့နော်ဒါကျွန်တော်တောင်းဆိုတာပေါ့နှုတ်မဆိုရင်ခင်ဗျားပဲဒုက္ခရောက်ရမယ်ခင်ဗျားစိတ်ပူပန်ကောင်းပူပန်စိတ်တွေပူကောင်းပူလာရမယ်ပူလောင်ရမယ်ပေါ့နော်ပူလောင်ကောင်းပူလောင်နိုင်တယ်ကျွန်တော်အဲ့ဒါမဖြစ်စေချင်ဘူးအဲ့ဒါတစ်ချက်ပေါ့ကဲအဲ့တော့အားလုံးအဲ့လိုမျိုးအခွန်လိုက်ကြီးဖြစ်သွားပြီအားလုံးရှိသမျှလေယာဉ်တွေခွာသွားပြီဆိုရင်တော့ကျွန်တော်တို့စပြောပါမယ်။ကဲ religion ပေါ့နော်။ religion လို့ပြောမယ်ဆိုရင်ကျွန်တော်ကဘုန်းကြီးလည်းမဟုတ် preacher လည်းမဟုတ် priest လည်းမဟုတ်တဲ့အတွက်ကျွန်တော်က religion တစ်ခုစီကို by name တက်ပြီးတော့ဒီ religion ကတော့ဒီလိုဖြစ်တယ်ဒီ religion ကတော့ဒါအဲ့လိုမျိုးကျွန်တော်ပြောမှာမဟုတ်ဘူး။အဲ့ဒါ it's not gonna be fair. ဆိုတော့ကျွန်တော်နဲ့ဒီ religion နဲ့အားလုံးရဲ့ relationship ကြားထဲမှာကျွန်တော်နဲ့ဘယ်လိုဆက်နွယ်ရလာလဲဆိုတာကိုအဲ့ဒါလေးကိုကျွန်တော် emphasize လုပ်ပြီးတော့ဒီမှာပြောချင်ပါတယ်ကဲအားလုံးစဉ်းစားကြည့်အောင်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ကို religion ပေါ့ဒီဘာသာတရားတစ်ခုကိုးကွယ်ရမယ့်ကိစ္စတစ်ခုခုနဲ့ဘယ်အချိန်မှာကျွန်တော်တို့ကမိတ်ဆက်ခံရတယ်လဲပြန်တွေးကြည့်ရင်ကျွန်တော်တို့မွေးကြတဲ့ရပဲမွေးကြတဲ့ဟာကျွန်တော်တို့မှာနာမည်ရှိတယ်အဖေအမေပါပြီးသားဗဲမိသားစုကပေါက်ဖွားတယ်သူအုပ်စုရှိမယ် and then တခါတည်းဘာဘာသားဆိုတာကျွန်တော်တို့သတ်မှတ်ပေးလိုက်ကြတယ်ဒါတို့အပြစ်မဟုတ်ဘူးเนาะဒါကျွန်တော်တို့စမှာလှုပ်ရိုးလှုပ်စလူ percentage တော်တော်များများပါတာတော်တော်များများမှာလှုပ်ရိုးလှုပ်စင်ပေါ့ကျွန်တော်တို့
ဒီတခါတည်းသူတို့ကိုကိုွယ်တာတဲ့ဘာသာနဲ့default ပေါ့เนาะတခါတည်းမိတ်ဆက်ပေးလိုက်တယ်ဒီ computer ပိုင်းဒီ window ပါတယ်လို့ပေါ့တခါတည်းမိတ်ဆက်ပေးလိုက်တယ်အဲ့ဒါကိုကျွန်တော်တို့ကနည်းနည်းလေးမေးခွန်းထုတ်တက်လာတဲ့အချိန်ကြာရင်နောက်တစ်ခုဘာနဲ့မိတ်ဆက်ပေးတတ်ကြလဲဆိုတော့ blasphemy ဆိုတဲ့စကားပေါ့အဲ့ဒါ Buddhism မှာတော့မရှိဘူးဒါပေမဲ့ Catholicism တော့ရှိအနေငယ်ရဲ့ကြည့်မယ်ပေါ့ question မထုတ်ရဘူးဒီ belief system ကိုမေးခွန်းမေးစရာမလိုဘူးအပိတယုံကြည်ရမယ်ဆိုတော့အဲ့ဒါမဟုတ်ရင်မင်းဟာ blasphemy blasphemy ဆိုတာဗုဒ္ဓဘာသာမဟုတ်တဲ့တခြားဘာသာတွေအတွက်ဆိုရင်တော့ဒါတော်တော်ပြင်းထန်တဲ့စကားပါဒါတော်တော်လဲ serious ဖြစ်တဲ့ကိစ္စပေါ့နော်အရန်ကြောက်ကြရတယ်ဆိုတော့အဲ့လိုဖြစ်မှာဆိုပြီးတော့ကလေးတွေကိုမေကွန်မထုတ်ဖြစ်တော့ဘူးနော်ကလေးတွေကအဲ့ blasphemy ဆိုတဲ့စကားနဲ့ငရဲကြီးမယ်ဆိုတဲ့စကားနဲ့အဲ့ဒီမှာကျွန်တော်ရဲ့ဒီ personal feeling ပေါ့ငငယ်လေးတည်းကကျွန်တော်ကဘာဖြစ်လဲဆိုတော့လူကြီးတွေကိုအရန်မယုံကျွန်တော်အဲ့လိုပြောရင်ကျွန်တော်အဖိုးအဖွားတွေကျွန်တော်အဖေအမေကျွန်တော်နည်းနည်းပါစိတ်ဆိုးကောင်းဆိုးလိမ့်မယ်နော်မဟုတ်ဘူးမယုံဘူးဆိုတာကသူတို့ကကျွန်တော်ကိုမဟုတ်တာလုပ်နေတယ်လို့ကျွန်တော်ကပြောချင်တာမဟုတ်ဘူးသူတို့ဒီသူတို့အကောင်ဆုံးလို့ထင်တဲ့ဟာကိုကျွန်တော်ပြောပြရတယ်ဒါပေမဲ့သူတို့ဒီလေသူတို့အတိဆုံးသူတို့အကောင်ဆုံးလို့တိတဲ့ဟာတစ်ခုကိုပဲကျွန်တော်ပြောပြနိုင်တာအဲ့အကောင်ဆုံးလို့တိတဲ့ဟာတစ်ခုကမှန်လားမမှန်လားဆိုတာကိုသူတို့တရားသိကြမှာသိလိမ့်မယ်။ဘာလို့ဆိုလူတယောက်ကအားလုံးသိတယ်လို့ကျွန်တော်ငငယ်တည်းကမယုံကြည်ဘူး။ဆိုတော့မှားကောင်းမှားနိုင်တယ်။ဥပမာပြောရရင်ဖျောင်းနိုင်မီးကိုမကင်နဲ့ဆိုရင်ပူရက်တယ်ဆိုရင်ကျွန်တော်မယုံကျွန်တော်ကင်ကြည့်ရပူတယ်။အော် okay this is right they are true ။ဒါပေမဲ့ထမင်းကိုမှောက်စားရင်မွေဖြစ်တတ်တယ်။ထမင်းစားပြီးမှောက်အိပ်ပြီးစားရင်မွေဖြစ်တတ်ကျွန်တော်မှောက်ပြီးစားတယ်မွေမဖြစ်ဘူး။ဆိုတော့ okay ဒါကြတော့မမှန်အောင်။ဆိုတော့အဲ့လိုပေါ့။ဒါကလေးတယောက်ရဲ့အတွေ့ပေါ့နော်။အဲ့မှာဘာဖြစ်လာလဲဆိုတော့ကျွန်တော်ငရဲကိုလဲကျွန်တော်ငငယ်တည်းကကျွန်တော်အယုံကြည်မရှိဘူးဘာလို့လဲတော့မသိဘူးကျွန်တော်ငရဲနဲ့ခြောက်ရင်ကျွန်တော်ငငယ်တည်းကမကြောက်ဘူးမကြောက်တော့ကျွန်တော်စိတ်ထဲမှာကဘာဖြစ်လာလဲဆိုတော့โอเคဒီဘာသာလောလောဆယ်ပေါ့နော်ကျွန်တော်တို့ influence ဖြစ်တဲ့ဘာသာ၃ခုရှိရဲအဲ့ဒါတွေကိုကျွန်တော်အပြင်ကနေဘယ်ဘာသာဝင်အနေနဲ့မှမဟုတ်ပဲねအပြင်ကနေကျွန်တော်တရက်မှာလေ့လာခြင်းနဲ့ဆိုပြီးတော့ဖြစ်တယ်ကျွန်တော်ထင်တယ်၈နှစ်၉နှစ်သားလောက်မှနေတူတယ်ဆိုတော့ဒီတိုင်းမဲ့လူကြီးရဲ့အိမ်ကဘုံကြီးကျောင်းသွားတယ်ဆိုကျွန်တော်လိုက်သွားတယ်ကျွန်တော်စိတ်ထဲမှာဘာမှအလို serious မယူတာဘူးပေါ့နော်ဒါသူတို့စိတ်ချမ်းသာဖို့ကျွန်တော်အလုပ်ပေးနေတဲ့သဘောပေါ့နောက်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာကကျွန်တော်ကြီးပင်းနေတဲ့ကျောင်းမှာ Christian တွေအများများတယ်ဆိုတော့ကျွန်တော်စမှာတကယ်ချင်း Christian တွေအများကြီးရှိတယ်နောက်ကျွန်တော်အမျိုးထဲမှာ Muslim တွေရှိတယ်ဆိုတော့ကျွန်တော်ဒီအကုံလုံးနဲ့မစိမ့်နေဘူးဖြစ်နေအဲ့ဒါကြောင့်လဲပါလိမ့်မယ်ဆိုတော့ကျွန်တော်အကုံလုံးကိုကျွန်တော်သိကျင်တယ်ဘာလို့လဲဆိုတော့သူတို့တွေဒီလူကစိုးတွေမဟုတ်ဘူးပါသိလားကျွန်တော်ပြောတာကျွန်တော်ပုံမှန်လဲကောင်းတဲ့လူတွေအများကြီးရှိကြတယ်ဆိုတော့သူတို့အားလုံးဒီလူစိုးတွေမဟုတ်ဘူးအဲ့တော့သူတို့ကိုယ်ကွယ်တဲ့ဟာတွေဒီလဲဘသူမှဆူဆူရွရွတွေကိုကျွန်တော်တို့မတင်ပေးဘူးဆိုတာလောက်ကိုကျွန်တော်ကလေးလေးအရွယ်သိတယ်ပေါ့နော်ဒါပေမဲ့ဂျားထဲမှာတော့အဲ့လိုပဲဆော့လိုက်ကစားလိုက်ကြောင်းတက်လိုက်နေအဲ့ဒါတွေကကျွန်တော်ကောင်းတယ်မသိမရှိလားဘူးတကယ်တမ်းစာကိုတည်တည်ချာချာဖတ်တဲ့အချိန်မှာတော့ကျွန်တော်Bible ဖတ်တယ် Bible study လုပ်တယ် Quran လည်းကျွန်တော်ရှာဖတ်တယ် Now အဘိဓမ္မာလည်းကျွန်တော်ဖတ်ပြတယ်ဒါပေမဲ့ကျွန်တော်ဖတ်တဲ့အချိန်မှာကျွန်တော်စိတ်ဟာအရန် free ဖြစ်နေတယ်ဘာလို့လဲဆိုတော့ကျွန်တော်ကဒီဘာသာတွေတည်းကနေဝင်ပြီးတော့ကျွန်တော်မှာဒီ doctrine system ခေါင်းထဲမှာအဲ့လို basic ရှိမနေပဲနဲ့ကျွန်တော်ကိုယ်တိုင်ကသိကြံလို့ဖတ်တဲ့အတွက်ကျွန်တော်မှာဒါကတော့ဖြစ်နိုင်မှာဟုတ်ကွာဒါကတော့ bullshit ပါညာအဲ့လိုမျိုးကျွန်တော်မှာလုံးဝမရှိဘူးမရှိဘဲနဲ့ကျွန်တော် seriously တည်တည်ချာချာအဲ့လိုဖတ်ဖြစ်တယ်ပေါ့နော်ဝိတုတပုတ်ဖတ်တယ်လို့လည်းဖတ်ဖြစ်တယ်ပေါ့အဲ့တော့တချို့ကိစ္စတွေကကျွန်တော်စဉ်းစားတာဘာသာယေရှုတောင်နေရမဟုတ်ပဲနဲ့အပြင်ကနေစဉ်းစားရတယ်ပေါ့ဆိုတော့အခုလက်တလောကျွန်တော်တို့အများဆုံးဒီမှာ influence အဖြစ်ဆုံးကျွန်တော်တို့ဘာသာကြီး၃ခုရှိတယ်တခြားဘာသာတွေအများကြီးရှိပါတယ်เนาะဒီဟို minority ကိုးကွယ်တဲ့ဘာသာတွေပါတခြားဟိုဖျားပေါင်းများစွာလည်းရှိတယ်မှကျွန်တော်တို့အဓိကပြောချင်တာကဒီမှာ Christianity ရှိတယ် Islam ရှိတယ် and Buddhism ရှိတယ်ပေါ့အဲ့၃ခုလုံးကိုကျွန်တော်တို့ကအခုအချင်းချုံကြည့်လိုက်မယ်ဆိုရင်အပြင်ကနေခြုံပြီးတော့ကြည့်ရမယ်ဘယ်ဘာသာဝင်မှမဟုတ်ပဲねအပြင်ကလူတယောက်မကြိုသားတယောက်ပေါ့ဗျာကဘာဘောရောက်လာတယ်ကဘာဘောကလူတယောက်ကသူ့ကိုရှင်းပြဒီမှာဒီသုံးခုရှိရတာကြီးဆိုရင်အဲ့မှာကျွန်တော်ဘယ်လိုမြင်လိုက်လဲဆိုတော့ okay Christianity သည်ကျွန်တော်တို့နဲ့ဆက်သွယ်ဖို့လူပုံစံနဲ့သူက Jesus Christ ရှိတယ်ဒီ prophet ဒီ
the messenger ว่าจันโอรู้พยานี่ไปไล่เดะ the message กูไปบอก Jesus Christ ใช่ไหม now Islam ว่าส่วน the Prophet Muhammad ใช่ไหม and then จันโอดีมา Buddhism ว่าส่วนจันโอ Buddha ใช่ไหมเนาะเออฮุบันนักคู่กาChristian เนี่ย Muslim เนี่ยตัวเอ higher being ตะคู่ใช่เลยสำหรับตัวจริงเดบับเบียวเลย Buddhism จ้ารอhigher being นี่ higher being ဆိုတော့ကျွန်တော်ဒီမှာ god ကိုသုံးနေတာပါသူတို့အပေါ်မှာတဆင့်ရှိသေးရယ်သူတို့ကဂျားရဲကကျွန်တော်တို့ကိုလူအသွင်နဲ့လာပြီးတော့တရားပြတဲ့သဘောပေါ့နော်ဆိုတော့ဘုရားကဂျားတော့ higher being ကိုသူက represent မလုပ်ဘူး higher being အကြောင်းကိုလည်းကျွန်တော်တို့ကိုသိမစင်စားစေခြင်းသူသူပြောချင်တာကဂျားတော့ higher being ကျွန်တော်တို့ create လုပ်လိုက်ပြီးပဲဖြစ်စေမလုပ်လိုက်ပြီးပဲဖြစ်စေ we are in this already ကျွန်တော်တို့ကဒီထဲကိုရောက်သွားပြီဆိုတော့ကျွန်တော်ခဏခဏပြောဦးပါတယ်ဟိုမြားမင်းကိုစိုက်နေပြီဒီမြားကမင်းကိုစိုက်နေပြီသားအဲ့တော့မြားငါ့ကိုပြစ်တဲ့မြားမဟုတ်ဆိုးလားစစ်သားလားတထေးလားဒါမှအဲ့မင်းမနေနဲ့တော့မြားကိုထုတ်ရမယ်မင်းဆေးကုရမယ် so that's buddhist buddha ရဲ့ philosophy ပေါ့ဆိုတော့အဲ့မှာကျွန်တော်တို့ကအဲ့လောက်လေးလေးနက်နက်လေးဟိုတာအောင်မတော်ဘဲနဲ့အချင်းချင်းဒီအပေါ်ယံလေးကြီးရှက်ပြီးတော့အမ insult လုပ်ကြတာကြီးကျွန်တော်တွေ့လာရတယ်ပေါ့နော်ဆိုတော့ကျွန်တော်ထင်တာကျွန်တော်ကိုဒီဘာသာရေးအကြောင်းဝိုင်းပြောခိုင်းကြတယ်ဆိုတာလေအဲသူတို့ရဲ့စိတ်ထဲမှာဒီဘာသာရေးမှိုင်းနဲ့ကျွန်တော်တို့နောက်ပိုင်းမှာဒီ brain wash လုပ်မယ်ဆိုတာမျိုးသူတို့လည်းကြုံမြင်လို့လည်းဖြစ်နိုင်တယ်ဆိုတော့အဲအကြောင်းလေကျွန်တော်ကဒီဟာကိုပြောဖို့လည်းဆုံးဖြတ်တာပေါ့နော်ဒီလောက် sensitive ဖြစ်တဲ့ topic ကိုကျွန်တော်ခိုင်းနေဆိုတဲ့ဟိုက okay အဲ့တော့ခုနတယောက်နဲ့တယောက်ကျွန်တော်ကပုတ်ခတ်ကြတယ်ဥပမာဒီလူမျိုးတယောက်ဒီဘာသာကိုကိုယ်လူတရားမကောင်းဘူးဆိုရင်မင်းတို့ဘာသာအတိုင်းပဲလားတို့ဘာလို့နောက်ပြီးတော့ကျွန်တော်ကဘာမှ deeper meaning ကိုမသိပဲနဲ့အချင်းချင်းအလိုနာယုံကျင်ယုံလောက်နဲ့ကျွန်တော်ကစကြပြုကြတယ်ဥပမာမွတ်စလင်တွေဆိုရင်သူတို့ pork မစားဘူးဒီဝတ်သားမစားဘူးအဲ့ဒါဆိုရင်အဲ့ဒါနဲ့သူတို့နာအောင်ပြောမျိုးငါဝတ်သားကျွေးမယ်ဘာညာအဲ့လိုပြောတယ် Christian တွေဆိုလဲအမင်းတို့ဖရာall loving god အလုံးချစ်တယ်လည်းပြောသေးတယ်ပြီးရင်ရေလွမ်းတတ်တဲ့လူတွေအများကြီးပေါ့နော် and yeah အဲ့လိုဗုဒ္ဓဆိုလည်းအဲ့လိုဗုဒ္ဓဘာမင်းတို့ဘုရားဘာမှမလုပ်နိုင်ဘူးဘာ miracle မှမရှိဘူးဘာညာအဲ့ဒါတွေအားလုံးကိုငငယ်လေးတည်း I strongly disagree အဲ့ဒါမျိုးတွေကြားရရင်နေပါမကောင်းဖြစ်တယ်ဘလို့ပဲရင်ပတ်ထဲမှာမကောင်းဘာလို့လဲဆိုတော့ they know too shallow အရန်တိန်တာပဲဆိုတော့မိုဟာမက်တယောက်ကိုမိုဟာမက်တောင်ပြတဲ့ဒီ prophet တယောက်ကိုခင်ဗျာ insult လုပ်တော့မယ်ဆိုရင်ဒီ prophet ရဲ့ဒီ prophet ပေါ်လာတဲ့ background ရဲ့အချိန်ရဲ့ကိုခင်ဗျာနားလည်မှရမယ်ဥပမာခင်ဗျာမိုဟာမက်ကဝတ်သားမစားနဲ့လို့ပြောတယ်အဲ့ဒါဆိုကျွန်တော်ကဘာကိုသွားပြီးတော့နားလည်မှရမလဲဆိုတော့မိုဟာမက်ရဲ့အချိန်မိုဟာမက်ပေါ်လာတဲ့အချိန်နော်အဲ့အချိန်ရဲ့ယာဒီဥတုဒီ data အခန်းလူတွေရဲ့ knowledge နောက်ပြီးတော့ဝတ်တည်းရဲ့အဲ့အခြေအနေကိုခင်ဗျားသိမှတ်ရမယ်အခု CB ဝတ်တည်းလိုမျိုးဟိုဝဝဖြူဖြူနဲ့တင်မလားစားစရာတွေပဲတက်တက်ပြန်ပြန်ကျွေးပြီးတော့စားဖို့မဟုတ်ဘူးအဲ့ခက်ကဝတ်တည်းကတော်တော်ညစ်ပတ်တဲ့ထဲမှာပါတယ်နောက်ပြီးတော့ဝတ်တည်း naturally သူ့ရဲ့ toxin တွေအကုန်လုံးခန္ဓာကိုယ်ထဲမှာရှိတဲ့ toxin တွေအကုန်လုံးအရေးပြားတွေကနေအကုန်မစွန့်ထုတ်နိုင်ဘူးနောက်ပြီးတော့အဲ့ခက်ကလူတွေရဲ့ဟင်းချက်တဲ့ system အပူချိန်ဘယ်လောက်မှချန့်ရင်ဘယ် virus တွေသေတယ်နော်ဘီဒီဝါရဲ့အရေးပြားထဲမှာမှနေကျွန်တော်တင်တယ်လျက်ဆိုလျက်မလားမသိဘူးကျွန်တော်ဟို scientific name တော့မှတ်မှတ်မိတော့အဲတုတ်ပြားကောင်ဆိုရင်အရေးပြားထဲမှာရှိတယ်ဝါရဲ့အရေးပြားထဲမှာရှိတယ်ချက်လိုက်ပြီးရင်သူ segment လေးတပိုင်းလောက်ပါသွားရင်အဲကောင်ကခမားဘိုက်ထဲမှာဆက်ပြီးတော့ဆက်အသက်ရှင်တယ်ဆိုတော့သူမစားခိုင်းတဲ့ဝတ်တယ်မကအခွေးလဲကျွန်တော်စားလို့မရဘူးအဲ့လိုခန္ဓာကိုယ်ရဲ့ secretion ကိုအခွေးကချွေးမထွက်ဘူးsecretion အထက်ကအထက်မှတက်လုံးအောင်လာတဲ့ဒီ toxic တွေအပြင်မထုတ်နိုင်တဲ့အရေးပြားရှိတဲ့အသားကိုသူမစားခိုင်း so အဲ့ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့ generally ဘာကိုသိနိုင်လဲဆိုတော့ तू ဟာ तू လူတွေရဲ့ followers တွေရဲ့ဒီ health ပေါ့နော်ဒီကျန်းမာရေးကို तू တော်တော်ဂရုပြုပုံရတယ်ဒါကျွန်တော်အပြင်ကနေမြင်တာပေါ့နော် so သူတချို့ကပြောတယ် तू ဒီ prophet of health god of health ပေါ့နော်အဲ့လိုပြောကြတယ် now jesus christJesus Christ เนี่ยโหลูกเนี่ย Bible เนี่ยโหพยาเนี่ยป่ะเนาะอปออ่ะดิ God เนี่ย God เนี่ย confuse ဖြစ်ကြတယ်ပေါ့အဲ့ဒါထားပါတော့ Jesus Christ ဆိုရင်လည်းကျွန်တော်အကြိုက်ဆုံးပေါ့เนาะသူ့ရဲ့ဟိုဒီ attitude ပဲခေါ်မလားသူ့ရဲ့မှန်တဲ့ဘက်မှာယက်တည်တယ်
กิจการเยอะเนาะนับว่า humble พี่มุมาจนอาจจะตรงอดีนาทพัฒน์พี่ลายนาทพัฒน์กูทุบทุกแห่งเยอะสุด look at that บลาวตีขันในส่วนชีดเลยบลาวเชยินเลยบลาว humble พี่เลยกูหนึ่งชาติดาวเนาะจนอายังใจเดียร์เรานับว่าไอ้แค่มาจนว่า political value เลยป่าจ้าเลยอุปมา Jesus กับตู้ที่งวยเย่เจย์ที่งวยเจย์ trade เลยไอ้แค่มางวยเจย์ trade เลยดารู้ปองใจเนอะดารู้ปองเนี่ยวิลูปิออร์เลยฉันว่าพับผูเร่เลยมาบ่เนาะนับอย่างที่รู้ stock exchange รวมอยู่ที่ banking เนาะที่ loan เลยดารู้ดารู้ไอ้ system ชี้เลยปิออร์เลย Jesus กับอะไรอู้ he strongly against it ตู้ loan ว่าไม่ใจผู้อะไรอย่างฉันว่ารู้ตะแกเสียมันเดียร์ที่มิดาเดียร์เนี่ยเวซีเลยบ่เนาะอะไรมีตู้ยูซาบีอ่ะตู้โอ้ crucify มาเลิกเข็มมาเตียนเนี่ยละมาตู้ไอ้ stock market หลุมอยู่ตรุสิมาที่ arena ยี่ชีไอ้ arena ยี่เนี่ยมาอะลู jury or roman เนี่ยว่าอะลู sign กันนี่พ่นมีอะลู account sign นี่พ่นเนี่ยประสัน money exchange หลุมอยู่นี่ล่ะชีล่ะไม่ติบ่าวจนอะเราติดจําไม่ติอยู่บ่เนาะ so ไอ้มาตู้ตั้วพี่แล้วตู้เตียนฮ้อเลยเตียนก็เปี้ยนๆถ่านๆฮ้อเลยดีฮ่าโหตู้ใต้เนี่ยตู้ตะบ้อไม่ด้วยอาจารย์บ่เนาะเปียวตู้มา protest เลิกตะหลุมอยู่ตู้เลิกไล่เดကျွန်တော်ထင်တော့ဒီ roman ရော jury ရောအဲ့ဒါကိုမျက်စိကြားရတယ်တူတယ်သူတို့အဆင်မပြေတော့ဘူးသူဟိုဒီတရားအဲ့လိုရှောက်ပြောနေတာကိုသူတို့သဘောမကျတော့ဘူးဆိုတော့အဲ့ဒါလည်း one of the fact ပေါ့နော် to crucify အလုခံရခြင်းသူအသက်ခံသူ့ကိုဝိုင်းပြီးတော့ဟိုတတ်လိုက်ကြတယ်ပေါ့နော်ထားပါတော့ဒါကျွန်တော်တို့ layman စကားနဲ့ပြောရင် and then ကျွန်တော်တို့ကဟို buddha buddha လက်ရောက်ပါ buddha ကြတော့လဲကျွန်တော်ပြောလို့ miracles ဘာမှလည်း miracles ဖျားဖြစ်ပြီးတော့miracles မရှိဘူးဟိုဘာမှဟိုလူတွေကိုရှင်အောင်လုပ်ပေးတာတော့ဘာလို့အတင်မလားလူစမ်းကြွားတာတော့ဘာလို့သူတို့အဗမာလဲပေါ့ဆိုတော့အဲ့မှာလဲတခုကျွန်တော်တို့ကခွဲခြားပြီးပြောမှရမယ်ဘုရားသည်သူသည် just a philosopher နော်သူဒါပေမဲ့သူ့ရဲ့ဒီ philosophical power ကြီးอ่ะအင်မတန်သူကကြီးလွန်ပြီးတော့ကျွန်တော်တို့မသိတဲ့ဒီဘယ်လိုမှမပြောနိုင်စစရေးစရာစတာမပေါ်သေးတဲ့အချိန်မှာဒီခန္ဓာကိုယ်အတွင်းမှာရှိတဲ့ဒီအနုမြူစိတ်ပေါ့နော်ဒါကတော့ဒီစိတ်ရဲ့စိတ်ဟာအယမ်းမြန်တယ်ကျွန်တော်တို့ဖတ်လို့မရအောင်အဲ့ဒါကို तू ကအသေးစိတ်သူ့ရဲ့သူပြောထားတဲ့စကားတွေမှာဒီစိတ်ရဲ့ဒီဟာကြောင့်ပေါ်လာတယ်ဒီဟာကြောင့်ဂျာထဲမှာအကြာကြီးနေတယ်ပြီးရင်ဘယ်ဟာကြောင့်ချုပ်ငြိမ်နေလဲ तू အားလုံးကို तू graphical လို့မျိုးဒီဇယားနဲ့ချပြီးတော့အဘိဓမ္မာထဲမှာပါပါတယ်နော်ဥပမာ cessation of dukkha arising of dukkhaအဲ့လိုမျိုး arising of lobha အဲ့လိုတွေ तू อ่ะအတွင်းကြကြတော့ကြအပြင်ဟိုဒီ physical world ဟိုတိတ်စိတ်မှန်စားဟို तू အတွင်းထဲမှာစိတ်ကပါဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ပြောပြရပါတော့နော်နောက်အဲ့ miracles ပေါ့ကျွန်တော်ကဘာလို့ religion တွေအားလုံးကိုကျွန်တော် religion လို့ပြောလိုက်တာ ਨੇ religion ကဘာဟိုအခြေခံလဲဆိုတော့ faith blind faith အဲ့ဒါပေါ့မှာအခြေခံ ਨੇမျက်စိမိတ်ပြီးတော့ကျွန်တော်တို့ကယုံကြည်လိုက်ရမယ်ကျွန်တော်အဲ့ဒါမှကျွန်တော်နဲ့ပြဿနာနည်းနည်းရှိတယ်ကျွန်တော်အဲ့ဒါဘယ်လိုမှကျွန်တော်မလုံနိုင်ဘူးပေါ့နော်အဲ့ဒါမလုံနိုင်တဲ့အတွက်လည်းကျွန်တော်ရဲ့ယုံကြည်မှုတခြားဘက် philosophical values တွေ scientific proofs တွေအနေနဲ့ကျွန်တော်ရှာတယ်အဲ့ဒီအတွက်လည်းကျွန်တော်ရဲ့အမြင်ဟာအခုလိုမျိုးနည်းနည်းလေးဟိုသူများနဲ့ deviate နည်းဖြစ်နေတယ်လို့ကျွန်တော်ထင်တယ်ပေါ့နောက်တစ်ခုကChristian မှာဆို Bible ရှိတယ်နော်နောက် Quran ရှိမယ်แล้วเจ้าเราสิมาส่วนดีพญาป่วนกาซาดีพุทธวินบ่เนาะไอ้อะไรโหลูเนี่ยวนๆเปลี่ยนเลยเปียติล่ะไอ้อะนอกปยัตนาตะคูอุ้มมาคริสเตียนมาส่วนไบเบิลมาเอดิชั่นเนี่ยอะชื่อ King James Bible บาญาบ่เนาะไอ้โหลนามะอะสุอ่ะวนเปลี่ยนน่ะก็ตัวบาลุเลยสรอกดานอกลูเนี่ยอดิเบกออกมามาซุโลบ่แล้วเปียเอดิทหลุดเลยสรเอหาบาแลผุบปิดตาล่ะดาหมอสะลงนี่เปลี่ยนปิดตาล่ะဆိုကျွန်တော်အခုနလိုပဲအပြင်လူအမြင်နဲ့မြင်တဲ့အခါကျတော့ဒီဖခင်ကတကယ်ဒီဗျာဒိတ်ကိုပေးခဲ့ဒီဒီစကားကဒီဖခင်ကပြောခဲ့တာဆိုရင်ကျွန်တော်တို့ကဘာမှလို့ဒီအဝင်ပြင်ရမှာလဲ right ဆိုတော့ဒါမှဝင်ပြင်သွားတာကလည်းခုနလို elite ဘိုင်းပေါ့ဟိုဘယင်နေနောက်ဆရာကြီးဒီ literature မှာဆရာကြီးသူတို့ခင်မှာအဲ့လိုပြင်ခွင့်ရှိတယ်လို့သူတို့ကသူတို့သတ်မှတ်ထားတဲ့လူတွေပေါ့နော်အဲ့လိုဝိုင်းပြင်ကြရတယ်ဗျအဲ့လို addition တွေရှိတယ်အဲ့ဒါကကျွန်တော်ရဲ့ personal အရာတော့ကျွန်တော်အဲ့ဒါအတိတ်သဘောမကြဘူးပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်လဲဆိုတော့ဘာလို့မှမပြင်ရသေးတယ်ဟိုဓမ္မဟောင်းကျမ်းကိုကျွန်တော်ရှာဖတ်တယ်နော်နောက်ဟိုဗုဒ္ဓဘာသာဆိုလဲကျွန်တော်အဲ့မှာတစ်ချက်ပြောပြအောင်မယ်
ลูเรียอวยปัญญาพะยะโหว่ามมวยเจมาล้าน9ล้านชอกดาเหรอวะเนาะเอ้อล่ะบลูขึ้นไหนเลยสุเยเปียวไอ้มาจนบาโหไปกู้ก้าจินเลยตัวจอกกวนอี้รอบงสุสาอุชิเลยแต่แม้สาอุเยไอ้สาอุตะอุลงเนี่ยลาหยาอ่ะတော့จนอย่างจนตึกอาไม่ไปจินตัวคอนฟลิกต์กูอาไปเลยคอนฟลิกต์ผิดตัวซิเลยだใบแม้ไอ้แต่มาไอ้เนี่ยคาแรคเตอร์พุ่งนี้เปียวในสกากูจนเปียวจินเลยไอ้โหไป तू ดีพุทธวินอ๋อဘဘကဟိုခရစ်စတန်ဘုန်းကြီးတပါးလောင်တော့သူကဘာပြန်ပြောလဲဆိုတော့တခါကြီးတခါကြီးကဗုဒ္ဓဘာသာကိုလောင်နေတာမဟုတ်ဘူးဖြစ်နေတယ်တဲ့တခါကြီးကအိန္ဒိယခေတ်ကဒီဖျားပြီးတော့ဖျားခေတ်မှာဗုဒ္ဓခေတ်မှာဘောနော်စာတွေမပေါ်သေးဘူးစာတွေစပေါ်တဲ့အချိန်မှာပုံနာတွေကရေးတာဗုဒ္ဓဝင်အောင်အဲ့အချိန်မှာကျွန်တော်ထင်တာတော့အကုန်လုံးကကိုယ့်ရဲ့ဟိုဒီကိုးကွယ်တဲ့ဟာကိုအမြင့်ဆုံးဖြစ်စေချင်တော့ကျွန်တော်ထင်တယ်အဲ့လိုပူလိုလိုတွေလည်းထည့်ရေးမယ်နဲ့တူပါတယ်ဆိုတော့တူရေးတို့ဘုရားတကယ်ပဲတကိုးရှိလို့ပဲဖြစ်ဖြစ်မရှိလို့ပဲဖြစ်ဖြစ်တို့ဘာသာဘလို့ပဲရေးရေးကျွန်တော်ရဲ့ original ခံယူချက်ကတော့ကျွန်တော်တယောက်ယောက်ကိုလေးစားတယ် admire ဖြစ်တယ်ဆိုရင် miracle မလို့နော် Jesus ကိုခုနကကျွန်တော်လေးစားဆိုတာသူ့ရဲ့စိတ်နဲ့စိတ်ထားရဲ့ now how he promote love အဲ့ခေတ်က middle east မှာတစ်ချိန်လုံးစစ်တွေဖြစ်နေကြတယ်တယောက်နဲ့တယောက်မတည့်ကြဘူးနိုင်ငံတွေတိုင်းညင်ကြတယ်အချက်ဟာ important ရှားတယ်အဲ့ချိန်မှာ तू ကချစ်တယ်အောင်လူတွေကို deeply ချစ်တယ်အောင်ကိုယ်မောင်နှမသားချင်းကိုချစ်တတ်တယ်လို့မျိုးရန်သူကိုချစ်တတ်အောင်အဲ့လိုသင်ပေးခဲ့တယ်ဆိုအဲ့ဒါလေးဒီကျွန်တော်ကြိုက်တဲ့ effects Jesus ကရေပေါ်လမ်းလျှောက်ပြတာတို့နောက်ရေကိုဝိုင်းပြောင်းပြတာတို့တည်တဲ့လူတွေကိုရှင်အောင်လုပ်ပြတာပေါ့အဲ့ effects တွေကကျွန်တော်ကို fascinating မဖြစ်လာစေဘူးကျွန်တော်အဲ့ effects တွေကကျွန်တော်ကိုသူ့ကိုယုံကြည်လာဖို့ကျွန်တော်အဲ့ဒါတွေနဲ့မဟုတ်ခဲ့ဘူးအဲ့တော့ကျွန်တော်ဗုဒ္ဓကိုကျွန်တော်လေးစားတယ် admire ဖြစ်တယ်သူ philosophy ကိုကြိုက်တယ်ဆိုတာလေသူခုနမွေးကလေးကလမ်း9လမ်းလျှောက်တာတို့ဇန်ကြောက်တာတို့ဘာလို့အဲ့ဒါတွေနဲ့ဘာမှမဆိုင်ဘူးကျွန်တော်ဒီလူတစ်ယောက်ရဲ့ value ဒီလူတစ်ယောက်ရဲ့ value ရဲ့မှာဘယ်သူမှမလုံနိုင်တဲ့ဟာတခုအဲ့ခေတ်အခါမှာဘယ်သူမှမစဉ်းစားနိုင်တဲ့ဟာတခုကိုသူတို့တွေကပြောခဲ့ကြတယ်အားလုံးကကောင်းစေချင်ခဲ့ကြတယ်ဒါမဲ့ခုနပြောတဲ့ဂျားတွေကဝင်ပြီး edit လုပ်တဲ့အခါမှာအမားယွင်းလေးတွေပါနိုင်တယ်ဘာလို့လဲဆိုတော့နှစ်တွေအရန်ကြာသွားပြီးတော့ဒီတဆင့်စကားနဲ့ဒီလာတဲ့အခါမှာကျွန်တော်တို့ကဘာသာစကားဂျားတွေမှာအခက်ခဲအများကြီးရှိတယ်ဥပမာတပဟောင်းကျမ်းနဲ့ Ezekiel ပေါ့နော် Ezekiel 6ခန်းဆိုတော့ကျွန်တော်ထင်တယ်ဖြုတ်ပလိုက်လားမသိဘူး Ezekiel က6ခန်းရှိတယ်ကျွန်တော်တစ်ချင်းတည်းမှာတော့ကျွန်တော် Ezekiel 27 28လားမသိဘူး The children will quake when the sailors cry out ဆိုတော့အဲ့ဒါကျွန်တော်ထည့်ဆိုဘူးတယ်ဘာလို့လဲဆိုတော့မမက်ရရအဲ့ဒါ God ရဲ့ anger ပေါ့anger ကိုပြတာပေါ့နော်အဲ့မှာ Ezekiel ကိုရင်ပြန်ရင်းတစ်ခုပေါ့ခေါ်သွားတယ်အဲ့ချိန်မှာသူကအဲ့ရင်ပြန်ရင်းမိုးပေါ်ပြန်နေသူတို့ခင်မာတာအဲ့ဒါအတောင်ပံရှိလို့ပဲသူတို့ကထင်တယ်ဆိုတော့အဲ့ရင်ပြန်ကြီးလည်းကို तू မရောက်သွားခင်အဲ့ရင်ပြန်ကြီးကို तू portray လုပ်တာအဲ့လိုမြင်းနေအများကြီးခတ်နေတယ်အတောင်ပံနေအများကြီးခတ်နေတယ်မြင်းနေအများကြီးခီးတယ်ဆင်နေဒီဝုံနဲ့ဒီဟိုဆင်နေအများကြီးပြေးနေတဲ့အတန်ပေါ့နော်အဲ့လိုမျိုးသူကတင်စားကြရတယ်ဘာလို့ဆိုတော့ဥမာကျွန်တော်တို့ပကံပြားပြန်မယ်ကြည့်ပကံပြားပြန်ကိုကျွန်တော်တို့ပကံပြားနဲ့တင်စားရတယ် right ဘာလို့လဲဆိုတော့ we don't know what the fuck it is ဘာမှမသိတဲ့ဟာတခုဆိုကျွန်တော်တို့ကကိုယ်နဲ့အနည်းဆက်ဆုံးတူတဲ့အရာတခုเนี่ยကျွန်တော်ကတင်စားပြီးတော့ပြောရအောင်ဆိုတော့စာမပေါ်သေးတဲ့ခေရဲ့အားလုံးနှုတ်တိုင်းမှတ်ထားရတဲ့ခေရဲ့စာတွေပေါ်လာတဲ့ခေရဲ့အဲ့စာကမှအဲ့စာတွေမှမတစ်လုံးနဲ့တစ်လုံးအဓိပ္ပာယ်ပြောင်းသွားတာတွေအဲ့ဒါတွေပေါ်လာတဲ့အခါကျတော့ကျွန်တော်တို့က original အဓိပ္ပာယ်တွေအားလုံးကိုတစ်ထပ်တည်းရဖို့မလုံလောက်ဘူး but still there are very interesting facts in every other religion เนาะနောက်တစ်ခုဒါအဲ့တပိုင်းနော်အဲ့ဒါပြင်အဲ့ဒါကိုကျွန်တော်ဘာလို့ scientifically ရောဟိုဘက်ကတခြားအကြောင်းအရာတွေရှိတယ်ဗျာကျွန်တော်အဲ့ဒီကိစ္စတွေကို support လုပ်ပေးနေအကြောင်းအဲ့ဒါကိုပြောခြင်းနဲ့အဲ့ဒါမပြောခင်ဂျားထဲမှာတစ်ဖြတ်ဘာပြောခြင်းလဲဆိုတော့ religion ဒီကျွန်တော်တို့ရဲ့စိတ်ထဲခေါင်းနဲ့ရင်ဘတ်ထဲမှာရှိရမယ်ကိစ္စ so ကျွန်တော်တို့ကပုံမှန်ပြောရရင် abstraction လို့ခေါ်တယ်အပြင်မှာကျွန်တော်တို့ account ထဲပြလို့မရခင်ဗျခင်ဗျားဘာသာ bible ပဲပြ Quran ပဲပြဒါပေမဲ့အဲ့ဒါရဲ့ယုံကြည်မှုဒီခမည်းစိတ်ထဲမှာပဲရှိတယ်။အဲ့ဒါဟာကိုကျွန်တော်တို့ကဘာလို့အပြင်ကိုထုတ်ပြီးတော့ဟိုကိုနဲ့မတူတဲ့ group တွေအဲ့လိုခွဲလိုက်ကြတာလဲ။ဥပမာငါတွေးတာနဲ့မတူဘူးပေါ့ဒီလူကအဲ့တော့ကျွန်တော် group တွေခွဲကော Christian တစ် group Muslim တစ် group နောက်တခြား Judaism တစ် group ကျွန်တော် Buddhism တစ် group အဲ့လိုမျိုးတွေဖြစ်ကုန်တာပေါ့နော်။ဆိုအဲ့ဒါဒီကောင်းတဲ့အလားလားမဟုတ်ဘူးကျွန်တော်တို့အချင်းချင်းမှာကွဲသွားကြတယ်။ဘာလို့လဲဆိုတော့ကျွန်တော်ကဒီကောင်းတဲ့ဒီစိတ်တဲ့ရင်ပတ်တဲ့ကကျွန်တော်ရဲ့ thought form တစ်ခုကို
အပြင်က identity နဲ့ကျွန်တော်ကမှားလေရှိတယ်အဲ့ဒါကျွန်တော်ပြောတာသဘောပေါက်လားမသိဘူးဘယ်လိုလဲဆိုတော့ဥမာအရှင်းဆုံးပြောရရင်ဗျာကျွန်တော် love ကမှာပဲကြည့်ကျွန်တော်ရည်စရာလေးပြပြအောင်ကျွန်တော်16နှစ်ပြည့်ရဲ့အမှတ်ပုံနဲ့သွားလဲတော့လားမသိဘူးအဲ love တာလာဘကလာဘက yes လူဝင်မှုကြည်ကြည်ရေးလာကျွန်တော်မှတ်ပုံနေသွားထုတ်ရတယ်ကွာဒါပါတော့အဲရုံးမှာကျွန်တော်နဲ့အဲ officer နဲ့နှစ်ယောက်တည်းထိုင်တော့သူကရှေ့ကနေ order ရယ်နာမည်ဘယ်သူဘေးမင်းနာမည်ဘယ်သူပမာမွေးပါညာပေါ့တင်ချတဲ့အမှတ်သားပြီးတော့ကိုးကွယ်တဲ့ပါလာဆိုတော့ကျွန်တော် Mickey Mouse လို့ဖြေလိုက်တယ်အမှန်တော့ဘာရဲမဟုတ်ဘူးသူ့ကိုတွေ့ရတာကျွန်တော်အမှန်တမ်းပြောရင်ကျွန်တော်တချို့အစိုးရဝန်ထမ်းတွေဆိုကျွန်တော်ကြည့်ကျွန်တော်တနာရတယ်ရလားဒီ very ခေါင်းထဲမှာလေဘာမှမရှိဘူးအားမရှိရတဲ့အဲ့လိုသူတို့ခိုင်းတဲ့အလုပ်တခုအလုပ်နေရတာကျွန်တော်အဲ့ဒါကိုစော်ကားတာမဟုတ်ဘူးပေါ့ကျွန်တော်လည်းကလေးဆိုတော့သူ့ကိုစကျွန်တော် I believe in Mickey Mouse ပေါ့နော်ကျွန်တော်ရဲ့ကျွန်တော်ကိုးကွယ် Mickey Mouse ကိုကိုးကွယ်ဆိုပြောတော့သူကအဲ့ဒါသူနောက်နေမှန်းတော့မသိဘူးနဲ့မရှိဘူးအဲ့ဒါမပါဘူးတဲ့ I'm not even sure he knows Mickey Mouse or not မပါဘူးတဲ့ဒီမှာဘာရှိမလဲဆိုတော့ Christian ရှိမယ် Muslim ရှိမယ်ဒီ Hindu ဘာညာပေါ့เนาะကျွန်တော်၄-၅မြို့ရွတ်ပြဟာခင်ဗျနဲလာရည်လားကဘာမှယုံကြည်မှုပေါင်းယာနဲ့ထောင်နဲ့ချီပြီးရှိတယ်ဗျာခင်ဗျလက်တဲ့ကြောင့်တော့ဘာလို့ဒီ၄-၅ခုပဲဖြစ်တာဗမာလဲ Freedom of Religion ဘလို့ဟိုကိုးကွယ်မှုယုံကြည်ကိုးကွယ်မှုပေါ့เนาะဟိုလွတ်လပ်သောယုံကြည်မှုပေါ့ဗမာလဲခင်ဗျလက်တဲ့မှာတော့ option နည်းနည်းလေးပဲရှိတယ်အဲ့မှာတော့ဗာပြောဆိုတော့ခမင်းအဖေနဲ့အမေဘုဒ္ဓစ်မှာလာတယ်အဲ့ဆိုလေဒီမှာဘုဒ္ဓစ်ပဲထည့်လိုက်မယ်ဆိုတော့အဲ့လိုပဲသူရေးပြီးထည့်လိုက်ပြန်ဒါပေမဲ့ကျွန်တော်နားမလဲတာကျွန်တော်ခေါင်းထဲကအတွေ့ဒီ thought ဒီ thought form တခုอ่ะဘာလို့ကျွန်တော်ကို identify လုပ်ဖို့အတွက်လိုအပ်တယ်လဲဘယ်နိုင်ငံမှာမှမလိုအပ်ဘူးလို့ကျွန်တော်ထင်တယ်တခြားဟိုဘာသာရေးအဆောက်ရောက်တဲ့နိုင်ငံတွေတော့ကျွန်တော်မပြောတတ်ဘူးแล้วจนติดแล้วတော့တခြားဘယ်နိုင်ငံဘယ်လေစိတ်မှာမှာ you know are you a buddhist sir are you a muslim အဲ့လိုမျိုးတခါမှအမေမခံဘူးဆိုတော့ဒီစိတ်ထဲမှာရှိတဲ့ဟာတခုကိုအပြင် features တခုနဲ့တွဲပြီးတော့ဘာလို့သတ်မှတ်ကြတာလဲဘာလို့ဖို့လဲဆိုတော့ကျွန်တော်တို့ divide လုပ်ဖို့လားတိလားထပ်ပြီးခွဲခြားဖို့လားဒီပမာပြည်ထဲမှာတော့မှမင်းယုံကြည်တာနဲ့ငါယုံကြည်တာမတူဘူးဆိုပြီးတော့ထပ်ပြီးတော့ကျွန်တော်တို့ divide လုပ်ဖို့လားပေါ့နော်အဲ့ဒါကိုကျွန်တော်သွားပြီးတော့တွေးမိတယ်နောက်ပြီးတော့ကျွန်တော်ဒီ၄စိတ်နှစ်ခုပြတ်တယ်ပဲလားဒီ၄စိတ်မှာကျွန်တော် Buddhism ဖြစ်နေမယ်နောက်၄စိတ်ကြာကျွန်တော် Islamic ဖြစ်နေဖြစ်သွားမယ်ကျွန်တော် Christian ဖြစ်နေလည်းဖြစ်သွားကျွန်တော်ဖြစ်ချင်တာဖြစ်နေမယ်ဗျာကျွန်တော်စိတ်ထဲမှာကျွန်တော်ဖြစ်လို့မရဘူးလားအဲ့တော့ကျွန်တော်စိတ်ထဲမှာကျွန်တော်တခြားဘာသာတစ်ခုကိုကျွန်တော်ပြောင်းပြီးတော့ယုံကြည်ခြင်းနဲ့လို့ဖြစ်လာရင်ကျွန်တော်မဟုတ်တော့ဘူးလားကျွန်တော်ဒီနိုင်ငံကအတိအမှန်မပြူတော့ဘူးလားဗျာ That's so stupid အဲ့တခုကတော့ကျွန်တော် stupid ဖြစ်တယ်လို့ထင်တယ်ကထားပါတော့နော်အဲ့ဒါရည်စရာပြောတာပေါ့ကျွန်တော်ရဲ့ Mickey Mouse ပါလာရေးရတယ်အမှကျွန်တော်ရဲ့ဟိုမပုံနေကတ်ထဲမှာပါမလာတော့ဘူးပေါ့ကျွန်တော်ဖမ်းပြီးထောင်မချပြစ်တာပဲကံကောင်းဆိုတော့ဒီတစ်ပတ်မှာကျွန်တော်ဘာသာရေးအကြောင်းပြောမယ်ဆိုကျွန်တော်ကတော်တော်ရှည်ပါလိမ့်မယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်ရဲ့ podcast ကို15မိနစ်18မိနစ်အဲ့လောက်ထိပဲကျွန်တော်ဖြစ်စေချင်တယ်ဆိုတော့နောက်တစ်ပတ်မှာကျွန်တော်ဖတ်ထားတဲ့ဒီ Bible တွေကအတွေ့အကြုံနေရယ်အပြင်က scientific အတွေ့အကြုံနေရယ်ဒီ scientific အတွေ့အကြုံက science ဘက်ကနေကျွန်တော်ဖတ်ထားတဲ့ဟာတွေရယ်အဲ့လိုတိုက်ဆိုင်တာလေးတွေထူးခြားတာလေးတွေကျွန်တော်ဆက်ပြောချင်ပါတယ်နောက်ပြီးတော့တခုစိတ်မပူနဲ့နော်ဘယ်လိုလဲဆိုတော့ကျွန်တော်ဒီကျွန်တော်ရဲ့ belief တွေကိုဘယ်တော့မှသူများကိုမရောင်းတိလားခင်ဗျားကိုကျွန်တော်ဘာမှမရောင်းခင်ဗျားကိုဘာယုံကြည်ရမယ်ဆိုတာမျိုးလဲဘယ်တော့မှပြောမှမဟုတ်ဘူးအဲ့ကျွန်တော်အလုံးမဟုတ်ဘူးဒါပေမဲ့ဟိုကျွန်တော်ကဘာသာရေးအပေါ်မှာကျွန်တော်ရဲ့ relationship ကဘယ်လိုရှိတယ်ကျွန်တော်စိတ်ထားကဘယ်လိုရှိတယ်ဆိုတာကိုတော့ကျွန်တော် share ချင်တယ်လေ right so အားလုံးနောက်တစ်ပတ်မှာကျွန်တော်ဒီတက်ပို့ပြီးစိတ်ဝင်စားစရာအကောင်းနဲ့အချက်ကလေးတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ကျွန်တော် podcast ကိုအားပေးတာအများကြီးကျေးဇူးတင်ပါတယ်